TV season ko melodan chishu nai mo Shwe Seung YouTube channel ko like and subscribe လုပ်ထားဖို့မမေ့ကြပါနဲ့နော်Come on, we're not sure. Wait, what do? How do you do that? Oh, let me turn up a minute, turn up a minute. Mama, think that I will, yeah. You know what? I'm just a gallant from Janet, and Mama, you need me. Amen. You got to get better at the gallant from Janet. The Gadgetto. You man never do calling. Oh, Ale. You don't see her, boy. Okay, one of them leave over. To know what Mamma will come. John and Mamma Town, so soon. There's an idea of the oh, and you ain't any. Mali, could you tell? Let a man or swim at heaven. May I make easily near Roma? Jackeretto, leave while, and you had in a ladu in my mouth. You will now show me. Cat and me, you and last. Don't call with Yako. Che mene we apa umyar nai paili ne nebiasi tegedeto ini tahuကျွန်တော်နဲ့ရန်ကုန်မြို့ကကြပြီဗျဟာတာလာပြန်ပြီtegedetoအဲဒီစကားပြောရင်ဒီကလေးတော့အားပဲနော်Secreto. Tira mala. No, que ma chao ni eso, lo come. Tira mala. Tira mala, tira mala no ni. Ma ti he. Tira ma ti ju. Secreto. Mira, ni chi se di. No ni muoia la bo. Tira mala. Ma ti mala. Soa, siamo brada ci tua male. Siamo brada ji le chi wa ni la. တကယ်နေရန်ကုန်ပြောင်းပြီးတော့တိုက်ကြီးခြံကြီးရင်းနဲ့တင်းနေစရာကားကြီးနဲ့ခြေလေးယူနေတာတွေ့ရမလားဟဲ့မင်းကဘယ်သူရဲ့ဆိုပြောနေတကယ်တော့ပြောတာသိဆိုတော့ဒီမှာပဲနေနေတာဟုတ်လားအခုမှဆိုဒါပေမဲ့ဆန်ဖရန်စစ္စကိုကအန်ဒီနဲ့အန်ဂယ်နဲ့မိဒီမှာဘာလုပ်နေလဲဟိုလာရေတဟိုနဲ့ဘာတွေဟိုးနေတာဘယ်ဟိုးလဲခဏတိုးလားလာကအင်းနဲ့ဆန်ဖရန်စစ္စကိုပြောတာအန်ဒီကအဲ့ဒီဟိုသွားဖို့ပတ်စုပ်ကိစ္စဗီဇာကိစ္စဘာညာပြီးပေါ်လေအားလုံးလုပ်ပြီးသားပြီးတော့ဟိုမှာသင်္ဘောတက်ဖို့လေအားလုံးသင်္ဘောလုပ်ထားပြီးသားကျွန်တော်ကသင်္ဘောမတက်ချင်လို့ထင်ဆွဲနေတာသိရလားပြီးတော့မရဘူးဗျဒီမှာရှိတဲ့အန်ကယ်နဲ့အာယူနဲ့ကဟမ်ပရက်ရှာတွေပေးနေဒီကနေအဲဝင်လဲဝင်မယ်ခေါင်းတော့တစ်လောက်ပေါ့ဗျလေပတ်ပေါ့အဲ့ဒီဒီကျမကဘိုက်စီဝင်ရမယ်ဘိုက်ကမုန်းလို့မရဘူးခေတ်ပြတ်သွားအဲ့ဒီကမင်းမ
တာဘာမှမရှိဘူးဟာလေဟာလေကျွန်တော်ပါဗျာရောက်ခေါ်နေတာအောင်မငါ့မြောက်အောင်ကလားလေးကိုလည်းဘယ်ကောင်လဲကွာကိုကကျွန်တော်လေဗျာစိုးစိုးပါဗျာစိုးစိုးဟမ်စိုးစိုးလေဗျာဟဲ့ရောစိုးကြီးဟာကျွန်တော်တွေးမလာလို့ဗျာအေးဟုတ်ပါဘူးအေးလာလာโอเคကိုကခမရဗျာခမရစီကိုလိုက်လာဒါကြောင့်ကိုကလာရမင်းဘလို့ဒီနာမည်ကိုကျန်ကျန်ပမာသတိရတယ်ငါနာမည်ငါမေ့တော့ကျွန်တော်တွေးမလားကိုကလာရလေကျွန်တော်လေးကကိုကလာဟဲ့ရင်းချောင်းကိုအရင်မပြောနဲ့ဒီမှာငါနာမည်ကဖေးတန်းမောင်းနဲ့မင်းမှတ်ထားအော်ကလာလို့မခေါ်နဲ့အောင်မလေးငဲနာမည်ခေါ်တာရတာရှိပါတယ်တဲ့ကိုကလာခမရကြီးဝါသွားရဆိုနာမည်တွေပါပြောင်းလိုက်ပြီပေါ့လေဗါလေဖေးတန်းမောင်းခုနကိုကလာဟောအေးမင်းအော်ခေါ်နဲ့ကွာအော်ကလာလို့မခေါ်နဲ့ဖေးတန်းမောင်းလို့ပဲခေါ်ဟုတ်ပြီဖေးတန်းမောင်းဒီမှာမင်းမရှိတယ်လားဟုတ်မယ်ဟုတ်ကဲ့မဝိုင်းနေအေးနည်းနည်းလေးဖွတ်တာမပြုလို့ညကြီးဖွတ်ပါအောင်လို့ဒီလိုတဲ့ချစ်ကိုဒုက္ခနာမည်ခုတော့ပြင်မဲ့ဖွတ်ချူဟဲ့ဝိုင်းအမလေးဖွတ်ချူမဖြစ်တာလမ်းမလာမရှင်းရလဲညားတာတော့ကြားလာပြီလန့်နေတယ်ဒီမှာကျန်းဘယ်လိုလဲလို့အမမမီဘူးလားကျွန်တော်စိုးစိုးလေးအမလည်းညို့ညို့ဟာတော့မမီဘူးမဝဲရတယ်ဗျာဒီနာမည်ကိုခုတည်းမမေ့သေးဘူးလားဘယ်မေ့ပါမလဲဟဲ့ညောက်ရှုံးအောင်ဆိုလို့ငါပြီးထားတဲ့နာမည်ပဲဟာကဲကောင်းတယ်ဟမ်ငယ်နာမည်ခေါ်တာသိရတာရှိတယ်ခုတော့ထိပြီပေါ့လက်ကြထိုင်ဟိုလေနေဦးလေးရောနေကောင်းရဲ့လားဟိုအော်ကျော်လမ်းမကြီးရောဟာအဲ့ဒီအော်ကျော်လမ်းမကြီးကြောင့်ကျောင်းမေပါနဲ့ဗျာသူ့ကြောင့်ကျွန်တော်ရန်ကုန်အပီးကိုထွက်ပြေးလာတာမှတ်ဝိုင်းကြီးဟဲ့တကယ်ပေါ့ကျွန်တော်ရန်ကုန်မှာရရလို့ဝင်လုပ်ပြီးတော့ခြေချခြင်းနဲ့အသင်ပြေဒိုင်းနစားဖြစ်နေတဲ့ကျောင်းမှာကျွန်တော်ဆက်တက်ချင်အဲ့ဘယ်နဲ့လဲရပါတယ်လောက်တော့တို့လည်းဝိုင်းရှာပေးပါပေါ့အေးအဲ့မဲ့ဆူဆူရန်ကုန်မှာကဒီကျောင်းရဲ့စာဝတ်နေသိကြီးတယ်ခုတလားမလားတော့ကတော့ထိုးရှိနေတဲ့အတွက်မင်းဘာမှပူစရာမလိုအေးဒီမှာရေရှည်နေပြီးတော့အလုတ်ကင်ဆင်မပြေလို့မင်းစိတ်လေပြီးတခိုးတကိုးဖြစ်သွားမှာဆိုရင်အဲ့လိုကြီးတော့ဘယ်ဖြစ်ခံမလဲဗျဒီနလကြိုးစားလို့မှအဆင်မပြေအဲ့ဒီတော့မှစကင်းပြန်ရင်ပြန်မစီပေါ့ဗျဟုတ်သားတယ်ကဲမင်းတို့ဒီမှာလာထဲသွားမင်းတို့စားဖို့လည်းမင်းမအောင်ကထုံးပုံတွေပေးထားလိုက်တယ်။အဲ့ဒီချင်းစားတော့တော့ကြပြည်ကြီးဆိုတော့ကုန်တယ်။ကြပြောရပါတယ်ဟိုကိစ္စတခြားမဟုတ်ပါဘူး။ဒါကကျွန်တော်ညီတဝင်းပွဲပါ။ तू ကဟိုရန်ကုန်မှာအလုပ်လေးကြိုင်လေးရှာဖို့ဆိုပြီးတော့ဒီနေ့မနေ့ပဲရောက်လာတာ။အဲ့ဒါတခြားအားဘူအားရဟန်လည်းမရှိတော့ကျွန်တော်ဒီမှာပဲခဏတော့တဲချင်လို့တဲ့အဲ့ဒါအန်ကြီးနေပြီသူလားဟုတ်ကဲ့ဆိုကျွန်တော်ညီတဝင်းဝဲသူ့နာမည်ကဆိုးဟဲ့ပါမင်းရဖြေလိုက်ပါဦးဟဲ့တူပါလားကြားပါမို့တော့နေစီကအိမ်မရှိလို့တဲ့ညင်မြင်လာတဲ့ဒီမှာဘူးလားကိစ္စရန်ကုန်ကမင်းဖလားကပူသွားတာတလားလုံးပြောလိုက်တဲ့စကားဆောက်လိုက်တဲ့လက်တစ်ချက်ကလူကြီးတွေကိုတော်တော်ဆိုတော့ဒီကောင်မမလေးတို့မျက်စိနောက်လုပ်ခဲ့တာမေးစင်လို့တမီးမှမရပါဘူး
ပြောလဲကျွန်တော်ကုသိုလ်ကံကဆိုးပါတယ်ဗျာလူများညောက်ကလေဆိုဆိုဟေးညောက်တူမိခိုစားနေရအားနာတယ်ဗျာပြောတာပါဘဝကဒီလိုပဲကွာအဲ့တခုတော့ကြည့်ငါပြောတယ်ကွာခက်သားကွာမဖြစ်တော့ညာပဲပြန်呀，妈你呢？阿弟孙子哪里？你看路吧，路。哎，咱毛病家也睡了，家也在动，可是没得了。我那个老的你要进来的，今那我这心里苗逼嘛，怎么就自己忘了？这个就地当年呢，今夜不是，妈话也不能骗他了。你不讲的嘛，绝对当年了，你咋不你了没满意？喂，我知道。အောင်လေးကတမားပြပင်မခံမလို့ရှာတယ်အလောက်ကင်နဲ့ဖင်ပေါ်ပုံရတယ်မပြင်းဘူးနော်ကောင်လေးကအလောက်ကင်မရေးပါဘူးအောက်ချီလာတာလေးဆိုတော့လိမ့်ပါပါလေတခါတလေကလေးစိုးကြီးလိုကြောင်ဆက်ဆက်နေတာပဲရှိတယ်ကောင်လေးဘဝလေတကယ်တော့တနာစရာလေးပါအလောက်ကင်ကလည်းရှာလို့ခွေလို့အပေါက်ငမ်းမတဲ့အင်ကိုလည်းမပြန်ချင်းဒီမှာမိကိုနေရတာကိုလည်းရှင်းပြီးရှာတယ်လေအဲ့ဒါကြောင့်မမငင်းလို့စီးဦးမှာအလုပ်လေးပါလိတောင်းကြည့်ပေးမယ်ဆိုတော့မမငင်းလို့ကြောက်ထားနောက်ထားလို့ရှက်တယ်မပြောရမ်းတယ်လေဟာတော့မီဟဲ့တော့မီအိုးတော့မီဒီဘက်လုံးဟဲ့အသေးလေးအဲ့ဒါမခုနဲ့ဟိုဘက်လုံးကြီးခိုးရတာလှလာနဲ့ဟိုအမြင့်တက်အဲ့လုံးသေးတယ်မလုံးတာဟိုဘက်ကလုံးနဲ့လှတယ်အေးခုလိုက်အေးခုလိုက်ခုလိုက်သူပဲဖြစ်တော့လေဟုတ်ပါဘူးလားအာအရင်မခွင်းနေဒီတော့ပါအသာငါမေးတော့ဖြစ်မလားဆိုတော့ဖြစ်တယ်ဖြစ်တယ်ဆိုတော့တကယ်ဖြစ်လားတော့အပေါ်တက်ခိုင်းဖြစ်တယ်ဖြစ်မလားအခုတော့ဖြစ်အားလည်းဖြစ်ကုန်ဘုံမရဘူး
ပြစ်နေတာပဲဒီမှာပြစ်တာလည်းကြည့်ဦးဒီမှာလည်းပြစ်တယ်ဟဲ့ကျွန်တော်တို့လည်းပြစ်တာပဲဒီမှာလည်းလာခါပဲခင်းနေပြည်ရည်များလို့ကျွန်တော်ဘဝကိုဖြစ်တယ်မရှိတော့တဲ့နောက်ပိုင်းအမေအကူကျွန်တော်ဘာကြီးလင်းမရတဲ့အတူနေကားမောင်းတဲ့အလုပ်အမေကကျွန်တော်ပညာတတ်ကြီးသိအမေရှိတဲ့နောက်ပိုင်းဘာကြီးမိမတော်လေးလိုက်ကျွန်တော်ဘောတဘောရာသိဆိုးပါတယ်သူတို့နဲ့တော့အတူတူမနေခိုင်းဘူးခြံတော့တဲလေးမှာကားပစ္စည်းတွေလည်းအတူနေရှိသမျှအိမ်လို့ကားလို့အားလုံးကျွတ်နေပါလေစာမကြည့်ရတော့စာမဝဲကြစာမေးပွဲကြတာကိုစူကျောင်းစစ်မထားပေးကြဘူးလေတော်လေးချေလေတည်းများဦးလေးကလည်းဘာမှဝင်ဆွတ်ဖက်နေတာမဟုတ်ဘူးဒါလည်းသူတို့ခိုင်းသမျှခေါင်းငုံခံပြီးကျွန်တော်လုပ်ပေးခဲ့တာပါပဲနောက်ဆုံးဝီလောဘတက်နေတဲ့တော်လေးဆိုင်ရာသူ့အဆက်အသွယ်တချို့နဲ့ပေါင်းပြီးကျွန်တော်မိုးရီစီဝါမော်ကိုလှုပ်ခိုင်းပါလေဒါတော့ကျွန်တော်ဘယ်လိုမှမလုပ်နိုင်တဲ့အလုပ်ကိုဖြစ်ချင်ရဖြစ်ဆိုပြီးအရင်ကျွန်တော်တို့အိမ်မှာကောင်းကောင်းသွားခဲ့ဘူးလေကိုဖီတန်းမောင်အားကိုနဲ့ရန်ကုန်ကိုစွန့်စားပြီးထွက်ပြေးလာခဲ့တာပါအလုပ်ကလေးအစဉ်ပြေကြောင်းလေးစစ်တက်မယ်ဝေးအောင်ကြိုးစားမယ်ဆိုတဲ့ရည်ရွယ်ချက်နဲ့ကျွန်တော်လှုပ်ရှားနေခဲ့တာပါခုတော့ဘာလို့မှအဆင်ပြေသေးပါဘူးပညာတတ်တယောက်ဖြစ်ဖို့တော့ဝေးပါပြီဗျာမင်းဖြစ်ကရှင်းသားစရာပါပဲလားကွယ်မမတို့ကြားတာစိတ်မကောင်းပါဘူးတော့ကဲဒီတခြားဖြစ်လို့ရှိရင်ပညာကိုဆုံးအပ်တယ်အောင်ကြိုးစားမယ်ဆိုတာတကယ်ပဲလားဟာအစင်များပြင်တော့ကြိုးစားကျွန်တော်ပညာကိုသိလို့ထားပါတယ်မမမင်းရဲ့ပညာရေးတစ်ပိုင်းတစ်စားအောင်မမနှမျောတယ်ကွယ်ကဲဒါဆိုရင်မင်းရိုးရိုးသားသားနဲ့အလုပ်လုပ်ပြီးတစ်ဖက်ကလည်းပညာရေးကိုကြိုးပမ်းမယ်ဆိုရင်မင်းအလုပ်အတွက်မမစီစဉ်ပေးမယ်နော်ဗျာဟာဝမ်းသာလိုက်တယ်မမရေဘာလုပ်ပေးရလုပ်ပေးတာကျွန်တော်လုပ်ပါမယ်မမရေလုပ်ပါမနော်အော်ကုလားတော့လာစီဟောလာခဲ့လာခဲ့ညီဝီစင်းတွေကိုစစ်စစ်ကြည့်အောင်ကျွန်တော်လာခဲ့တာရေးမနေ့ကရောက်လာမယ်ထင်လို့ပြောနေသေးတယ်လာလို့ပဲကိုလာထွေးမန္တလေးကပြန်ရောက်ပြီးကြတဲ့တည်းမှကူမအားလားနည်းနည်းလေးလုံးလိုက်မှာအဆင်ပြေရလားဟာအလုပ်တွေကတော့ပုံနေတာပဲကြီးဆိုနာဝါဒဖတ်တယ်လို့အစ်တဝတ်တော့အလုပ်တွေကပိုးပြီးများတယ်ခက်နေတာကအလုပ်သမားလုပ်နေတာပဲလုပ်သမားလို့ကဲဒီကုလိုရဲ့စူးစူးကြီးဟောဒီမှာလုပ်သမားလို့နေတယ်မမကောင်းနေပါအကြတစ်ခုရတာလေမင်းအတွက်လုပ်ကိုတခြားပြင်မှာမရှာပဲမမပိုင်နဲ့ပုံလေးတိုင်ပါပဲအလုပ်ပြီးလိုက်မယ်လေမနဲ့လေဗျာဝိညာဉ်မမရဲ့ဆိုးရဲ့မင်းလေးအတွက်ရှင်ထဲမှာအမျိုးမျိုးစိုးနေရပါလားဝိညာဉ်မမရဲ့ရှင်လေးကဆိုးအော်ဆိုးရဲ့မွေသောပန်းလေးမပွင့်မှလဲဆိုးတဲ
ထိတ်ဆူအဖြူရောင်တန်ရောစင်လေးဆူဆူအတွက်ဆူရင်လဲညစ်တွေဆူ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 အော်ဆိုရင်မမရဲ့ကျေးဇူးရှင်မမကိုကျွန်တော်အရာရာအတွက်ကျေးဇူးတင်ပါတယ်တကယ်ဘိုးရဲ့မမရဲ့မောင်လေးငယ်ဆိုအငယ်ဆိုဟာစေနာရှင်ညညမမြေဆိုအတဲမဆိုမာတာချင်ရရင်လေးဆိုမမရဲ့ဆိုအသက်ပေးကစမဲဆိုမောင်လေးဆိုတော့ငယ်ဆိုမောင်လေးလိုတူကလေးဆိုပန်းလေးဆိုဆိုရဲ့အိုမိခင်ချင်းနဲ့မမကျေးဇူးမမဆိုပါရင်ထဲကဒီတော့ပြောတာတူကလေးပြီးမှဆိုတယ်စိတ်ဆွရင်တကိုးနဲ့တည်တယ်မမရဲ့မောင်ဆိုပါမမွေးမဆိုဆိုမလမ်းမဆိုဆိုမပွေးမဆိုဆိုအိုးရင်ထဲကဆိုအဖြူရောင်ပန်းကလေးဆိုရင်ထဲကဆိုမောင်လေးလိုတူကလေးဆိုပန်းလေးဆိုဆိုရဲ့အိုမိခင်ချင်းနဲ့မမကျေးဇူးမမဆိုပါရင်ထဲကဒီတော့ပြောတာတူကလေးပြီးမှဆိုတယ်စိတ်ဆွရင်တကိုးနဲ့တည်တယ်မမရဲ့မောင်ဆိုပါမမွေးမဆိုဆိုမလမ်းမဆိုဆိုမပွေးမဆိုဆိုအိုးရင်ထဲကဆိုဖြူရောင်ပန်းကလေးဆိုရင်ထဲကဆိုမလေးကျွန်တော်ဒီနေ့ကိုရရပြီပါမရှိလို့ဟိုကျွန်တော်ကိစ္စပါဟိုစွတ်စွတ်မောင်းခိုင်ရောက်တယ်သူလည်းကားမောင်းကြွားပါတယ်စွတ်စွတ်မောင်းတတ်တာရေးမကြည့်ပါဘူးရှင်းရမှာကြောက်ကျွန်တော်ပြဿနာအမိတာပချမ်းစားတယ်မမလေးဟာဆိုင်လို့လေအဲ့ဒီဟိုအမိတာပချမ်းပါတဲ့ကားရင်းရုံမှာပြတယ်မမလေးအဲ့ဒါအင်းကမိမမိဝိုင်းပေါ့အဲ့ဒီနေ့ပွဲဥတဲ့ဘူးတဲ့လိုက်ပြမယ်တဲ့ကျွန်တော်မကြည့်ပါနဲ့ဟုတ်လို့ဘာမှလည်းအလုပ်တွေနဲ့ဆိုတာကိုမရဘူးအမိတာပချမ်းသူ့အချစ်ဦးတဲ့ရှင်းအောင်တော့ငါတဲ့အမိတာပချမ်းနဲ့တူတူယူလာတဲ့အဲ့ဒါဟိုအမိတာပချမ်းကကျမရဲ့အသေးဆွဲတဲ့ဆိုပြီးတော့အတင်းပူစားတယ်ဒီမိမမေးတော့ပြီးတော့မိမမအားရအောင်အတင်းကြည့်တင်နေတယ်အဲ့ဒါနဲ့ကျွန်တော်မနေ့ကျတော့အဖျားပြောက်သေးတော့လိုက်တာအဖျားတော့ပြောက်တယ်ဒါပေမဲ့မနေ့ကစားထားတဲ့မာလကာရီတန်ကြောင့်ဝင်းနေရလျှော့ရောအော်ဒါနဲ့ရှေ့ကဝင်းလျှော့လို့ပေါ့စိတ်စင်နေရှိတယ်လေဟုတ်တန်စုလို့ဟုတ်တော့ဘယ်လိုဖြစ်ရလဲနားလေးအပြောင်းလေးရတယ်ညာလာကြီးလားအပြောင်းလဲညာလာမဟုတ်ဘူးမလေးအဲ့ဒါကျွန်တော်ဝင်းနေလျှော့နေတော့မိမရဲလို့ငါ့ကိုဆေးတိုက်ပါဘုံပိတ်ဆေးလေးတိုက်ပါဆိုဆေးပနည်းကိုဖွဲ့ထားပြီးတော့ဆေးတော့ရှင်နဲ့ကျမကိုနင်းပေးရမယ်ဆိုတော့လားအဲ့ဒါကျွန်တော်တက်နင်းပေးတာအဲ့ဒီမှာကျွန်တော်ချစ်တော့တန်ဆူရတယ်ရှင်းရလေနင်းပေးတာလေတန်ဆူလားအိုးမင်းရတယ်မင်းကိုတက်နင်းတာနဲ့လေငါချော်ကြပြီးတော့ဟိုခေါင်းမုတ်ကတန်ချစ်တော့ဆူတာလေကဲတော့ရှင်းရောဟာကိုကျမမကုတတ်တော့စိုးစိုးနဲ့ပဲသွားပြရစီတော့ရတယ်စိုးဗျာခဏဟောလာပြီအေးမင်းကရာလူတိုးပြီရောက်ကတော့မမလေးကားမောင်းပြီးလိုက်ပို့လိုက်ပါကွာဟာသွားတာပဲဟောအခုတော့ဟိုရုပ်ရှင်သွားပြတယ်မလားခွေးရပြီကောဟင်ဟောပေါ်ပြီရှင်းရလေအကြောင်းမသိခက်မယ်နော်ကဲရှင်းယောဂရှင်းမိမကိုရုပ်ရှင်ပြလိုက်မှကြောက်သွားမယ်ယောဂကျမလည်းစိတ်ကိုပေါ်တော့လာစုစုမင်းရုပ်ရှင်ကြီးလို့ဒါလည်းသေးတယ်ကွာပြောတာကြားတယ်ငါမိသားပချန်နဲ့တူတယ်ဆိုရင်ငါ့ကိုပဲအိမ်မှာအဝါကြည့်လိုက်ပါအဝါမှာတော့မကြည့်ဘူးယုံနေကြမှာရှိတယ်ဒီမှာမောင်တော့ငါအသားမဲ့တယ်မြင်ရမှာမဟုတ်ဘူးလက်ရည်ကြပြီးသွားမယ်လိုက်ခဲ့တော့ခိုင်းတယ်လို့ကားစီတော့ရွှေ့လိုက်နော်လိုက်ပူတာတော့ခုပါပြီဒီမှာလိုက်ချင်းရှိတာသေးတာတယ်နော်ရှိပါလေမမရဲ့ကျွန်တော်ကကားထောင်တဲ့အိမ်မှာလေးလာရှိတာပေါ့ပြီးတော့ကျွန်တော်ကကားကြီးတွေမောင်းလာ
ဒီကောတော့အသာလေးပုံမရအမေအမကိုမဘောရှိသေးရဲ့ဘူးရှိတယ်မအားလုံးပြည့်စုံလို့ပြီးထားတာပဲပြီးကျွန်တော်မှာအခြားသုံးရက်ဘာမှမရှိဘူးလေလိုလည်းမလိုပါဘူးကျိုးသားဘူးကတော့မကြောက်ဘူးနော်ဟုတ်ကဲ့ပါကျွန်တော်လေးမကိုကျွန်တော်ဘဝရဲ့တည်တည်ရှင်ဖြစ်နေပြောမပြနိုင်အောင်သိချင်နေလေးကြပါလေမရဲ့အားလည်းကိုမအတွက်ဆိုရင်ကိုတင်ပါတော့ပါကွယ်ပိုလီပြောနေစမ်းပါနဲ့ရပါပြီမမအေးတောက်လိုက်ဦးလေလာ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 မမအိုးပြန်ပြနေတယ်မတရားပြနေတယ်ဘုန်းကြီးကမအေးပြန်ပြနေတာပဲဟဲ့အမလီအလားတရားဘယ်လိုဖြစ်လာတာလဲပျော်လို့ပါမမကျွန်တော်အရင်ပြောတာပဲကျွန်တော်ဘာသာတော့ဖြီးနေတယ်ဒီနှစ်အောင်မှာသိကြတယ်သိလားမမဟုတ်ရဲ့လားစွစွရေကိုလည်းတိတ်ထင်ကြီးနေတယ်ဦးနော်မမလေသိသိကြတာပေါ့ဟာလေမမမယုံလို့လားယုံပါတယ်ကွယ်ငါမောင်လေးပြောတာကိုမမအချင်းမဲ့ယုံပါတယ်ကဲဒီတော့တစ်နှစ်တစ်ထမ်းအောင်စက်ကြိုးစားသွားဘွဲရဖို့ဘာမှမလိုတော့ဘူးနော်ဟုတ်ကဲ့မမသူကပောက်ခါစားဘေးလေးတွေကိုရေထဲချလိုက်ရင်သူကသူရေကူးသွားကြတာကိုမြင်မှုတယ်မဟုတ်လားစွစွမြင်မှုပါလေမမရဲ့ရေကူးတင်တန်းလေးမတက်သေးနဲ့သူ့ဟာသူရေကူးတာသွားကြရနော်အေးဟုတ်တယ်သူတို့ဘယ်သူမှရေကူးတင်မသေးပဲနဲ့သူတက်သွားကြတာနော်ဟုတ်တယ်အဲ့ဒီလိုပဲပညာပြည့်စုံတဲ့လူတစ်ယောက်ဟာလေဘဝမှာဘယ်လိုအတားအဆီးအခက်ခဲတွေနဲ့ပဲရင်ဆိုင်ရအားလုံးကိုလွယ်လွယ်ကူကူနဲ့အောင်မြင်အောင်သိရှိသွားနိုင်တယ်ကွဟဲ့ဟိုဒီမှာစွစွတို့မငိမ့်ဝင်လာတဲ့ပစ္စည်းတွေဒီသားမအောင်ဟေးဟာထိုင်လို့ဝင်လာတာပဲသူတို့တော့ပြီဒီမှာလည်းပြောနေရောင်းဝင်လာတာပဲဗျာသူတို့တော့ပြီအဲ့ဒီကြောက်သူတို့လိုက်လာတယ်လောက်မမသိဝင်လာတယ်ဗျာမမရင်းကြည့်ပြီးတယ်ဟာပြီကဲရဝါပဲအော်ဘုမောင်ကတက္ကသိုလ်ကျောင်းသားကြီးဆိုတော့မနေနိုင်တဲ့အမှားဝယ်ပေးရတာပေါ့ကွယ်ဒါဆိုမမကိုထည့်ရတာကျွန်တော်ခန်းထဲမှာတောင်းကြည့်လိုက်မယ်နော်ဟုတ်ပါဘူးဒီဘက်နဲ့မမလည်းဝယ်ပေးရဒါဆိုမမကိုထည့်ရတာဗျာဒါတော့မမကိုထည့်ရအိုးချစ်ကုန်ပြီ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 ရလာပြောသွားဘာများလဲအန်စီဒါကြောင့်ချစ်ရတာတဲ့အိုးကောင်းကြီးကရိုးရိုးပြောသွားရှာတာအန်စီကဌာနကောက်နေတယ်လားကျုပ်ကတော့ဌာနမကောက်အောင်တော့ဘေးလူတွေကြားသွားရင်ဘလို့ထင်ရမလဲမသိဘူးဟဲ့အိုးငင်းကကို့မောင်လေးတို့စေနာထားတာလူတိုင်းသိတာပဲသိပါတော့သိပါစေတနာတွေမေတ္တာတွေချစ်တာတွေချစ်တာတွေအန်တီစီပြောရတဲ့စကားလေးရလေညီးဖြစ်ရင်းလေးကိုဖိုးသွားတာပဲဟုတ်တယ်ဖိုးရမယ်အဲ့ဒီလူချင်းမဖိုးရတာဘယ်နဲ့ဘယ်နှကားလာများကြားနေပြီလေဒေါက်တာမကြီးဟင်းနော်ဒေါက်တာမကြီးကြက်တရီထားပါ
ဖြစ်လို့လဲနေမကောင်းလားကောင်းပါလေဆူဆူရေမမဘာမှမဖြစ်ပါဘူးစေရွာပြန်လာပြီးနည်းနည်းပြင်မလို့ပါမမဖြည်းဖြည်းထားမမတိတ်ပင်မခံတာပဲညနေကြည့်ရတယ်ဖြုတ်တော့နေအားမရှိဘူးလို့မမခေါင်းကိုက်နေလားဟိုဘာဆိုတော့လဲလေပြုတ်တိရှူမှာတော့နေပဲနော်အမလေးတော့ဆရာဝန်များကျန်ဈေးကုန်နေပြန်ဒီမှာရင်းရဆရာဝန်လေတကယ်လေးတော့ဟာအဲ့ဒီဆွေးတကယ်လေးတော့ကြီးကအခုမှပဲထားတော့တယ်ဒီလေးတော့အဲ့ဒီပြောရအောင်အမလေးတကယ်လေးတော့တကယ်လေးဟောမမကျွန်တော်သိကြတာတက်တာကြီးမလားဖြစ်ရမယ်တကယ်လေးတော့မင်းတို့ခိုင်းဝင်စားလိုက်ပါခိုက်တာလည်းနဲ့တော့ပဲငါသိပါတယ်ဆက်စိုးပွဲရလို့ဒီနေ့ကျွန်တော်ပဲလူတော့တယ်နော်။ဘာလဲ။မင်းကဘွေးရပြီလို့ရှိရင်ဒီကလူဘယ်ရခုမှမလဲမမနေရလေ။မညီလို့နဲ့အတူတူတော်တော်မခွန်တဲ့လူတွေရောမှာဗျ။ဟုတ်လား။အမလေး။ကဲစားကြ။ငင်းကိုအန်တီဆိုတစ်ခုတော့ပြောနေတယ်။အေးလေပြောမယ်လားပြောရလား။ငင်းကပညာတတ်တယောက်ပဲ။နိုင်ချင်းစဉ်းစားတတ်ပါလား။အမလီစကားပြင်ခံရတဲ့အန်တီဆိုရဲ့ဒီတော့နဲ့ဒီတူမတယောက်တည်းရှိတာပဲဟာ။ငင်းကိုဘာပြောချင်လို့လဲကိုမလင်းလင်းပြောပါလား။အော်ဟိုကောင်လေးစိုးစိုးနဲ့ပတ်သက်လို့ပါ။ငင်းကစိုးစိုးအပေါ်မှာစေတနာစန့်တန်ကိုညီတယ်ဆိုတာအန်တီဆွေသိပညာပါရမီဖြည့်တာမို့လို့အန်တီဆွေတာရုခေါ်ပါတယ်လေဒါပေမဲ့တစ်ချိန်မှာကိုယ်စေတနာကိုယ်ပြန်ပြီးဥပဒေမျိုးဖြစ်တယ်ချင်းနဲ့ချောင်းလည်းမကင်နဲ့ဖြစ်စကားဘုံရှိတယ်ပေါ့နော်ဒီစီပြောတဲ့အထိပင်ကိုငြင်းထားတဲ့သဘောပေါက်ပါတယ်ဟိုဆွဆွကလည်းလိမရှာပါတယ်အေးကွယ်ယာဒူးကြီးနဲ့တိတ်ခါရွေးနဲ့အများလေးစားခံရတဲ့အထူးကူဆရာဝန်ကြီးမလားအင်းတခါတလေတော့လေဝင်းကျင်နေနေရတာခက်လားပတ်ဝင်းကျင်ကလူတွေအကြောင်းအဲ့ဒီလူတွေရဲ့ပါးစပ်ငြင်းပြီပဲမလားပါလေကဲအဲ့တော့နော်ဟဲ့တော့ဒီလိုရရဒီပုံစံကြီးရဲ့ဒီပုံလေးကလူကကျွန်တော်နဲ့ခက်ခဲနေတော့ဆက်စုတဲ့ကလေးပါလားကွယ်ဆက်စုတဲ့ဘုံအန်ကြီးရဲ့ဒီပုံကမမနဲ့ဒီလူကြီးနဲ့ငယ်ငယ်များမှတွေ့ပြီးချိန်ခါတာအဲ့ဒါပါတော့ပြီးတော့မမဒီလူလေးကလူတွေများစက်တယ်အဲ့ဒီကျွန်တော်ပြောတာပါတော့ကျွန်တော်ကြည့်ချင်ကျွန်တော်ပြောတာအေးဟုတ်တယ်သူ့နာမည်ကဒေါက်တာချီတဲ့ပါရဂူဘွဲရသူ့ဆိုရင်သမားတော်ရှိဒါပေမဲ့သူကဒီမှာမရှိတော့ဘူး
Oh, nenganya. Dokter Cipu. Hola. Kazu. Mana ya? Mama ya, Cipu. Biba jen ada bodoh. Pinya jen wadana jen ada tu. Cicing ada tu. Cicing tu beca dengan. Orang jen jusa jen tu beca. जो है क्या चाह रहे जाऊं सेंडो डॉक्टर वो यहाँ कह रहे तू रो ये जूता मुझा वही लंबी न्याते मुझे इंगना वो तो आप यहाँ कह जा रहे इंगना में ठुकू पारगू वो यूपी न्यामापी वो प्यार आगे जा रहे तो न्यामापी या मिबारी आले लठापी वो आलू सीधे था जा रहे थे धाबी में यहाँ खिली माँ नहीं आमा थाउ ना जा रहे ले जा पाचा ये मारे नहीं ने डॉक्टर चिरू ने आ
တရားကိုပြောနေတယ်လေ ပြောတော့ကိုညီရဲ့ပြောကြရင်အများကြီးရှိတဲ့နေရာပဲညီရောမပြောဘူးလား ညီကတော့ကိုနဲ့တူနေရရင်ဒီနေရာမဆိုပြောနေမှာ ဒါဆိုရင်ညီကိုနေဘယ်တော့မှမခွဲပဲနေရမှာနော် မရရင်ဖြောင်းနေတာပဲ လမ်းကောင်းတိုင်းကောင်းဟိုးပါလေဟိုးမိုးပေါ်ကကြည်လေးလေ ဘယ်သူများလဲလို့ ပြည့်စစ်ပြီးရထင်းနေလင်းနေတော့လေလာမင်းကြီးခင်ဗျာဘယ်သွားပုံးကြတယ်မသိပါဘူးသနာပါရဲ့ချစ်ရဲ့နော် လာမင်းရှိပါလေဗျာဟောဒီမှာခုနမှတားနေတယ်လေ ကြည့်ပါလားလို့ပို့ပို့လေးဒေါက်တာကြီးနော်စာရေးဆရာလူတော်မင်းနဲ့တူတယ် ကိုတို့ချစ်ကပါလေးကိုဘယ်သူမှဖြတ်စီလို့မရပါဘူးနော်ညီ ဘယ်သူမှလည်းမဖြစ်ဘူးအတော့မှလည်းမဖြစ်စေရပါဘူးကိုဦးကြီး ကျော်နေအောင်လို့ကိုအစီအလေးတစ်ခုဆွဲထားတယ်သိလား ကဲကိုဦးစီစဉ်လေးကိုပြောစမ်းပါဦး ကိုတို့ငယ်ငယ်ငယ်မှာချိန်ထားကြမယ်နောက်ပြီးကိုတို့နဲ့လက်ထပ်ကြမယ် ကိုဦးစီကဒီစကားမျိုးကြားရလိမ့်မယ်လို့ညင်ဘယ်တော့မှမထင်ခဲ့မိဘူးညင်သိအံ့ဩတာပဲ မအံ့ဩပါနဲ့ညီရဲ့ညီရောကိုပညာတတ်ကြတယ်ညီဆိုရင်ဘလောက်ခင်မိလဲဒီလောက်အတွင်းညီတာရှိပါဦးမလား ကိုနိုင်ငံကိုစွန့်ပြီးတပားနိုင်ငံမှာခြေထောက်ဖို့ဆိုတာကတော့တခြားစီပဲကိုကိုဦးတယောက်တပားနိုင်ငံဒီပေါ်မှာမိမောနေပြီပဲ
ရှင်တို့ကဘရင်သားတော်လေးဒီတာပမောက္ခဆရာကြီးရှိမှာပညာသင်ကြားပြီးတော့ကိုတိုင်းပြည်ကိုပြန်ကြတဲ့အခါမှာပညာလဲဆုံးကျင်ညာလဲဆုံးဆိုတာကိုဦးလူအဖြစ်မျိုးပဲပေါ့နော်ညီ ဟုတ်ပါမမကိုရိုလေးဖေ။အားလုံးပြည့်ပြည့်စုံပြီးကြည်နူးစရာကောင်းနေတဲ့ညီနဲ့ကိုဦးနဲ့ဒီကျူဟန်နေမုန်ခကြီးလေးကိုမြန်ကုံတော့မှတွေးပြီးကိုဦးနှမျောလိုက်တာချစ်ရဲ့။အော်ကိုကြတော့ညီတို့လက်ထပ်ပြီးဒီလိုပဲပြောကြရမှာပဲကိုဦးရဲ့။ညီချစ်ကိုဦးယုံပါတယ်။ညီကိုဦးရင်ခွဲအောင်ဘယ်တော့မှမလုပ်အောင်နော်။အိုးနမိတ်မရှိနမမရှိကိုဦးရဲ့ဖះမှာပါလေဆူတောင်းလေငိမ့်လေကိုဦးနဲ့တသက်မှာဘယ်တော့မှမခွဲရစီနဲ့လို့ဟောဒီဗုဒ္ဓမုံတို့ဖះကြီးမှာဆူတောင်းတာပေါ့ကိုဦးရဲ့ဒါဆိုညီကိုဦးဆန္ဒကိုလဲရောက်လိုက်ပြီပေါ့ကိုဦးစီစဉ်လေးကိုညီလက်ခံလိုက်ပြီပေါ့နော်ဝင်နေပါလေကိုဦးရဲ့ငိမ့်လေကိုဦးစီစဉ်လေးကိုလုံးဝလက်မလို့ပါကိုဦးကတော့ကိုယူရဲ့တဲ့စီမံကိန်းကိုဘလို့မှမဖြစ်နိုင်တော့ဘူးညီကိုဦးဆုံးဖြတ်ပြီးပြီညီပြောပြစီဦးကိုဦးရဲ့ညီတို့ကိုဦးတို့အခုတက်ထားတဲ့ပညာတွေဟာညီတို့ကိုဦးတို့အမိမြန်မာနိုင်ငံသိပေးလိုက်တဲ့ပညာတွေမဟုတ်လားဟင်အဲ့ဒီပညာတွေနဲ့ကိုယ်နိုင်ငံကိုလူမျိုးကိုမြေကိုရီမှာပဲပြန်ပြီးအသုံးချအလူကျွေးပြုတဲ့နေလို့ညီထင်ပါလေကိုရဲ့ဒါမှလည်းကိုယ့်ပြည်မြန်မာနိုင်ငံတော်ရဲ့စီးပွားသစ္စာကိုစောင့်တည်ယူရကြတော့မှာပေါ့ကိုရဲ့ညီရဲ့ဒီလောက်ကြီးကျယ်ခမ်းနားတာယာလှပတဲ့နိုင်ငံတီးတီးကိုဖြတ်ကျော်လာခဲ့ပြီးမှညီဒါတွေကိုကြောက်ခိုင်းနိုင်သလားညီဒါတွေကိုအားမကြဘူးလားဟုတ်ကွာဒီမှာကိုညီတို့မြန်မာနိုင်ငံမှာလေကိုပိုင်ရင်ကြီးမှုတွေတဘာဝလှပါတယ်တပုံတပင်းကြီးရှိပါတယ်ကိုရဲ့နောက်တစ်ခုကလေဒီပြည်နိုင်ငံနေတဲ့ညီတို့နိုင်ငံကဒီမစိုးတရားမှာအမြဲပို့တယ်ဆိုတာတော့ညီရေးရေးပြောရပါတယ်ကိုဒါကြောင့်မို့ကိုရဲ့သူများနိုင်ငံတွေတွတ်တဲ့ဖွံ့ဖြိုးနေတာကိုအားကြငင်းမောနေမဲ့အစားညီနဲ့ကိုတို့ကအုတ်တစ်ချက်တဲတပွင့်အဖြစ်နဲ့ကိုနိုင်ငံကိုတိုင်းပြည်တိုးတက်အောင်လို့ပါဝင်လှူရှားကြပါစို့လားကိုရဲ့ဟင်ကိုဒါဆိုကိုဦးရဲ့တောင်းဆိုချက်တွေကိုညီမလိုက်ရောက်နိုင်တော့ဘူးပေါ့ဟုတ်လားညီကိုဦးမချစ်တော့ဘူးပေါ့ညီကိုသိချစ်ပါတယ်ကိုဦးရဲ့စိတ်တူကိုယ်တူဝါဒနာတူမို့လေအသေးမြောင်ချစ်ရပါတယ်ဒါပေမဲ့ညီကိုကိုခွင့်နေတယ်ပေါ့ဟုတ်လားပြောပါဦးညီရဲ့အော်ကိုဦးရဲ့ညီမလည်းကိုယုံကြည်ခြင်းနဲ့ကိုပါညီချစ်တဲ့အမေကိုလည်းမခွင့်နိုင်ဘူးညီချစ်တဲ့အမိမိကိုလည်းထားရခွင့်မသွားနိုင်ဘူးညီကိုခွင့်လို့ပါကိုဦးရဲ့တော်ပါတော့ညီ
နေပါလေညီဒီတိုင်းဆိုညီနဲ့ကိုဦးနဲ့ဝိစားတော့မယ်ချီ你，姑，你这个困难的不？姑，这老母没比，你他给奶奶不？后来你，你也说这个，老手里面变路没有了你，做啥毛你？姑没有偏啥毛？这个没够，没多少个地方。你这东西要把招来干的，你公务，这不是鬼毛子，公务是鬼啊，当我们都保护，做什么事做什么。你姑，对你好恰吧，姑爷。ဒါပေမဲ့ရှုံးကြည့်ချက်ချင်းမတူတဲ့ညီနဲ့ကိုဦးလေးကွာဘယ်တော့မှမစုံနိုင်တဲ့မြင်းမြန်ကြောက်လို့ဖြစ်နေပါပြီကိုဦးရဲ့ဆုံးဖြတ်ချက်တရားလေးလုံးကုန်နေပြီမဟုတ်လားဟင်လုံးသားရေးစံအောင်ဘုံတော့ကပလက်ရောနိုင်နေနေကိုလိုလိုက်ပါကိုကြီး
cô tên là Triani Mama. Bây giờ đi cái này mà cô này nhìn thấy đã nó giống chị mình là chị đi luôn nè về cô ở mình nhiều chết để như này anh đã vào của thiên chi để tập ta chịu rồi lăng khoe cái ra đấy cô nó lông đàn này ở tít ya xin tiền ya đấy quê mà ở tít ya này nhiều chết sẽ cô anh này pili ya bị mẹ sống mình toa ya đấy nó lông đàn ở dưới tuổi nhưng tuyên gì suy cái ya đó anti suy ở tít xuống nè cha rồi là cha cái gì đó cái gì nào phải nghe hả chị yêu phải nạp phải em nào kêu lúng quá tìm cô rồi mai qua tận hạt xe cao lại thà lết sát đó mama ngao tu chỉ tu đào ta chỉ u nè chiếu chiến khách sinh sinh tu lu tay mới đến xin đi đâu chiếu chiến tu về mẹ đào ta chỉ u nè ngao qua cả rồi muốn nè mi lao qua chả vào đây đi chị ngồi pháo thì vì sao ta biết này rồi phải追này cho nó vào追đi này mama cháu mà mama cháu ngài tí bông nào đi ai thì nên kì hả mẹ bây thì tháo biển đi mà biết má đi mà là hả mà ấy này cái chú thì bộ ấy thì na ta chỉ là cái gì đâu quá mama này cho nó nè xin đơn giản cái nhà này chuyện này qua là vô cùng tất nhiên mà qua đấy nè à mày tất qua là nhà mình tất cả đều thế rồi mà cho này mà chúng này cái chuyện này nó sẽ nói chuyện này đã đủ cái này nó sẽ nói tất qua đấy đã đủ cái này tất là phải cho lâu chi àဖြစ်သွားတာလေကွာလေရှင်တော့ဓာတုကလေးဒီပါတိတ်တာမစင်းစားနဲ့ယူသွားမှာလေသွားမယ်မတော်တဲ့စကားဘယ်နဲ့များဆိုတာအမောင်နဲ့ရှင်မဲ့ချစ်သခင်မပြပါလေကွာချစ်တဲ့ညာကိုလက်ခါလို့ဆိုဆောမမဘူးဆိုလဲဆိုမဘူးစိတ်မိုက်ကလေးတွေမတွေးရင်မရရင်မနဲ့သိပြသိတယ်ရင်လားတဲ့ရွယ်တော့ကြွားချပြီမဲ့မတော်ဖျားကိုလေချာဖို့မိတာနတ်ရှင်မောင်နှလုံးသားလာပြတော်ကိုမတားနဲ့ချစ်မယ်ဆိုအချစ်ပူရာစစ်သွေးဝေချစ်ကြွေးမပြေတပြေစစ်မြေတနေရာမှတန်တန်တာတာမွန်းလျာလျာခပြားလေးငါတေးတွေနဲ့ရေးပေးမဲ့အဆွေမပြေခဲ့ပါဘူးမောင်ဓာတုကလေး
Minda, Tutungala, Pimpin Boa, Sagadilla, Soma, Susan Bazi, Baby Kada, Mole, Mamua, no de Munya, Yoga Mansa, Dantaya Luma, no Lia de Bubia, the need a child, do all Lela, Moya Yenema, Chidui, Yali Kaimida. Say to you, Say to my Magakimia, Chime, Chidua, Sugar, Yida, Hangay, this summer, young man, but you do this Ilunima. This Sunday down Boko, don't have a meal out of good was Yashi. John Emily, so we monk hair of money. My pen and Luna Nigger of a year, and this is your Polakin up. And this we are there. Counting in a Kaida, did all right, young Mama. And this is a material in our tongue, I'm a second time. Go be the Mount Wino, in my shitara for Bumana. You say, oh, Giale, and it's so like a val, Jana Marida. Like a van is way, in level, take me by the day. Hope on it, hope on it. And it's when you do my view of 9 morning. I've been told on the visit and chancing in the piano of Yagan. I'm a bit. Okay, the thing you got me. You need my rest of the piano. Oh, name of only would do. As well. May I use it called on? Okay, take out anything. I can't give him a young money. Okay. Namara Jana. Okay, I don't So young about Malay Dana. Mojo Yan, Kunai Johnny, who changed Yamala Jadi. Oh, Lady Alatagaway. Mumia, you are on a thing. I'm a sick player. Duru Corona late wine gown. Lama Gamia Babini Valley. And you give us a and you came back. Hey, God, the Piali. Mamma, I don't know you call us the Nuria. Took her away, Quay. Indian Mucho at him. Moya, you are a minute. You much an Okta Fenjimeno.
好，不要嘴软了的。我去帮他吃嘴。到嘛呗，都卡呗。那我这妈就从头讲了。那我这不是屁大的鬼。这个嘛，这个有没？这有没？亚米。嘿嘿，你有干啥呀？他呢？你这可能心里学了，啥功力没？他没有嘛不？哦，你啥话哈？他说嘛，我就嘛特别的学的了，啥功嘛不？是说呀，你嘞。我们在里，陪我回来。我去了，我那时候被接的。现在的。苏得接的呀，我苏接的，就现接的呀。叔叔，看看，你又回来干哩？妈耶，这弄谁去？他钱的吧？这弄平时啦，他给呀哩，好贵都弄没钱。我没说被接的，没说被接的，被接的。mau đi chơi chơi. Nhưng tadi cara aku, ini bawa cari, mama yang cerita tu dia dah nak pergi nari. Ini kan dia pun tak jalan ni. Kami ni, dia pun tak ada apa hal tu. Mama yang cerita dari saya ni. Ini saya ni tak boleh.
တရားပေါ်လွင်ကျန်ရစ်သည်ရင်ပြလွားခြင်းနာရီအိမ်မက်ဖြစ်ဝေးကျန်ရစ်သည်တင်ခွင့်ရဲ့ချီရဲ့စနှလုံးသားမေဘဝတောင်ကျူ၏ပြင်နေတဲ့နှလုံးသားတို့စီချလို့လမ်းခွဲလေထားပါညင်းရဲ့နောက်နေ့ကျတော့လိုက်ရှာရတာပေါ့ရှာရအောင်သူကမင်းတို့တွေ့မှတွေ့မှာမလားလို့ ဒါလေးရေးပြီးပြတာတော့သူပြင်ဟာရေးပြမယ်မင်းတို့တွေ့မှာဆိုမှလာလိုက်ရှာတယ်ဒါလည်းကိုတာထုံးကအလုံးစင်းတော့ရှာခိုင်းတာပါအဲ့ဒီကိုလာထုံးကိစ္စပေါ့ကွာကိုလာထုံးကမဖြစ်လို့အဲ့ဒီကိုလာထုံးတော့မင်းတို့လိုက်ရှာနေတာကွာကိုလာထုံးကလေဒီကလေးမင်းမမပုံလေးကငွေတွေဘယ်တော့မှလို့ဖဲတွေရိုက်ဖဲတွေရှုပ်ရက်တွေတောက်ပြီးတော့အခုစီးမပြနိုင်တော့တွေ့မင်းမမကိုလေဒီညအပိုင်ကြံမယ်လို့လုပ်နေတာတိုင်မင်းညငါကြားတယ်လို့မင်းလာပြောတာကွာခဏလုံးနေမြင်သွားငါကူရိတ်သွားတောင်းကြလိုက်ဟုတ်ကဲ့အခုတော့မယ်နော်ကျန်တော့လာရမှာမဟုတ်ပဲကြီးနင်းဦးငါဟိုးကြောက်လို့လည်းချိနေတော့ဟာရှာတော့你们两个被害人你用吧那可了不吧这都有ရင်းရနေပြီဘောတော့ဒီညမပြန်နိုင်ဘူးနေနင်းချီကိုရတာကိုဖြစ်မှာအနီဝေတွေ့ရအောင်လို့အနီစုအိတ်ကြီးလေးကျွေးပြီးခဏလေးသိပ်ထားခဲ့တယ်လူရပါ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 မ
Saya alu pigo ni ani ye. Masih mau buat no. Jesu tenai kamau tiang ye. Susu oleh acemi terhempe. Jere oleh acemi tua kola nai nai. Luyu malah thong dah tiang atu malah lut tua. Mengu belu Jesu demam mati bau kue. Ini ada dong ni dah. Kau ni ada. Tolong ni mama. Oh, ni apa itu tu? Ni behu tua mana? Ni behu mana tua? Ni tahu mama aku tu nak apa? Jangan, cipu sih, cuma soal ni tu mama. Mama yang punya tu, kita sini lagi awak. Ni pun macam tak ada tu ni kan mama ini. Kadang, tu mana tak ada ni awak. Jangan tahu ya. Dulu, mama ni jadi alu. Kena lagi sesuatu apa? Mama kena ada sesuatu me. Sempurna ni tahu. Sempurna macam mana mahu dia. Jangan lu Jesu kan lekau. Jesu sih Jesu lekau. Cuma lekau, soal lekau. Mama kena lupa ni. Mama jangan kena lupa. Mama main kau macam Sirna ni dari Allah kata macam biasa ni kue. Main tu ni orang cara dia. Ayah tu biasa. Jangan main mama begu mak tua pun macam ni. Mama, ni tiada tu cari ni nak tu tu. Tak tahu ni apa. Ni any down ni juga ni. Mama ye lu tak ada lu tu. Ni mesti bila apa? Bila ni ye, jiman cek panai pide. Boleh ada sini pide. Ni ye tu kan ni. अच्छे यार नील लुटी ने अच्छी पेलवा वाली देखो सुसु बेरो युजारो माइन पासी ने सी दजेलो ओ भाभी ना उमती वो भाभी लो बा युवा माने नन्ना ली ने सुसु ने फिर नहीं जाओ ले ये भाभी ने लो ले ओ धारो जो है भेदी बाने सीने जो लुटा ला रे हा ओ ये खुदा दादू मम्मा ली ने सुसु डायरेक्ट में मिले याला वे à con đúng rồi đó. Ồ, hết đi mà thế gì? Ồ, hết đi mà. Nhẹ này mà, lụa trong xích xe này à đấy, lụa khăn giá này à đấy, số là anh đi suy nghĩ vào đấy coi. Bao nhiêu chuyện số là lụa đó. Mình lôi từ lúc đó là chả là bé gì tất cho phụ công nhé ha ya đấy à bên nó này mà sống bia phê ông nông này sống bia để mấy cái lễ rồi là anh đi sử dụng mà này coi không say ta lưới ông cha mẹ ni cô ne xoay ra đây em mẹ bị gì qua
တဲ့ဆွေညိုတဲ့အချစ်ရောက်ရင်ခုန်နေချာထားတဲ့ကလေးရဲ့တော့မလွယ်ဘူးနှလုံးသားကိုဖြတ်ခါအော်ကလေးမင်းကငါချစ်လို့မဖြစ်ဘူးကွယ်ရှိတ်တန်တွေအောက်ထားမယ်မာယာတကားတွေကိုပိတ်ထားမယ်နှလုံးသားနဲ့အနည်းဆုံးကနင်းကလေးခပ်ပါတယ်ညီကိုနဲ့ဆွဲထားတဲ့အိမ်နဲ့ပကြီးကောင်းနဲ့မမရဲ့နှလုံးသားတွေမင်းတို့ဝင်နေတဲ့ဆွေညိုတဲ့အချစ်ရောက်ရင်ခုန်နေချာထားတဲ့ကလေးရဲ့တော့မလွယ်ဘူးလောင်းလာကိုဖြတ်ခါအော်ကလေးရဲ့မင်းကရှိလို့မဖြစ်ဘူးကွယ်ကျွန်တော်ဆောင်းလောက်လေမမရဲ့စူးစူးအောင်နေစရာမမမျောလိပြီးသားပါမင်းအတွက်မမဝင်းတာလိုက်တာမောင်လေးရဲ့မမမမမင်းအတွက်တာဝန်ပြေပါပြီနော်မင်းလည်းမမရဲ့မေတ္တာစေတနာရဲ့ပေါ်မှာတာဝန်ပြေပါလေကွယ်မမရဲ့မောင်လေးအခုလိုဘဝလမ်းမပြောက်ပဲပန်းနိုင်ရောက်ပြီဆိုတာမမရဲ့အလိုလားဆန္ဒပါကွယ်ခုတော့မမဆန္ဒလေးပြည့်သွားပြီလေစွစွနဲ့ကိုဦးနဲ့ကိုမိတ်ဆက်ပေးရအောင်မေကိုစွစွဒါလေဒီနေ့မှနိုင်ငံခြားပြန်ရောက်လာတယ်မမနဲ့လက်ထပ်မိမမရဲ့ခင်မလာအောင်ဒေါက်တာချစ်ဦးဆိုတာပေါ့ကိုဒါလေကိုညီတို့ပြောနေတဲ့ညီရဲ့မောင်လေးစွစွဆိုတာလေတိတ်တော်တဲ့ကလေးတယောက်ပါစွစွဆိုတာညီလေးကိုညီလေးရဲ့အကြောင်းလေးကိုညီရပြောပြထားလို့ကိုအားလုံးသိပြီးပါပြီကွာညီလေးစံပွဲအောင်မဲ့တဲ့နေကိုမိမမညှောနေတာတွေ့ရဝန်တာပါညီလေးโอเคကျွန်တော်ဘယ်လိုနားလည်ရမလဲမမရေမင်းတိတ်ကိုအော်သွားပြီလားဆူဆူမင်းကိုခုမှဖွင့်ပြောပြီးသိပေးတဲ့အတွက်တော့မမကိုခွင့်လို့ပါဆူဆူမမပြောတဲ့အချိန်အဖြေပေးမယ်ဆိုတာအေးဟုတ်တယ်မမပြောတယ်အချိန်ကအဖြေပေးလိမ့်မယ်ဆိုတာဒါပဲမင်းရဲ့ဘဝအနာဂတ်ကလေး
လောက်ပါစေခြင်းနဲ့စေတနာနဲ့မမမင်းကိုမလှည့်စားခြင်းမလှည့်စားခဲ့ရတယ်ဒီအတွက်မင်းမမကိုနာကြီးသွားမလားနာကြီးလိုက်စမ်းပါမိုးနေလည်းမိုးလိုက်စမ်းပါဖိတ်တာလေနာကြီးစမ်းပါဆိုရင်ဒီအတွက်မမကျင်တတ်ပါလေကွယ်မမကျွန်တော်ဘော်ရဲ့၄ယောက်မှာကျွန်တော်ဘော်ရဲ့ကဲတဲ့ရှင်မမမရဲ့မမကိုကျွန်တော်မုန်းလည်းမမုန်းစိတ်လည်းမနာဘူးကိုပဲစိတ်နဲ့ပြီးတော့မမရဲ့တမ်းမရအောင်မမှန်းနေတယ်ကျွန်တော်အသေးကိုယ်ကမစားမဘူးရကျွန်တော်မိုက်ဖြစ်ဘူးကျွန်တော်ပဲရင်ပြီးခံမှာမယ်ကျွန်တော်ပဲရင်ပြီးခံမှာကျွန်တော်သွားမယ်မမဟေးညီလေးသုမင်းဘယ်ကိုမှသွားစရာမလိုပါဘူးငါညီတာမင်းတိတ်ချစ်တဲ့မင်းမမပြီးမှတစ်သက်လုံးစောင့်ရှောက်ခွင့်ရသွားမှာပါဗျာအခုဘာလို့ဆိုလို့လဲမင်းမမကမင်းကိုဟန်ဆောင်ပြီးသူ့အသေးသူခွဲနေတာကွာအကူကငိမ့်သေးခွဲတာကိုမကြည့်ချင်တဲ့မကြည့်ရတော့လေတော်တော့ကိုကြီးဘာလို့ပြောနေတာလဲဟုတ်တယ်ညီကိုငိမ့်သေးခွဲတာကိုထပ်ပြီးမကြည့်ရနိုင်တော့ညီကိုညီနှိမ့်ဆက်နေတာကိုလေကိုဦးလက်ပိုက်ပြီးဥပက္ခမပြုတ်နိုင်ဘူးညီတော်တော့ကိုကြီးမတော်နိုင်ဘူးညီခြေကကိုဦးအတွက်နဲ့ငိမ့်မှာနှလုံးသွင်းရှင်ထွက်အောင်ကိုတဲကွဲခဲ့ရပြီငိမ့်ခံစားခဲ့ရတယ်လို့ပဲမှားခဲ့တယ်မိုက်ခဲ့တယ်အဖြစ်တွေတလှေကြီးပြုလုပ်ခဲ့တယ်ကိုဦးမှလည်းရှင်နာလို့မဆုံးဘူးလောင်တော့ရလို့မဆုံးဘူးငိမ့်ဒါပေမဲ့အဖြစ်တွေကပြီးခဲ့ပြီပဲလေပြုပြင်လို့မရတော့တဲ့အမှားတွေကိုဘာခဲ့လို့မှမရတော့ပဲကိုဦးလည်းဟိုမှာအိမ်အောင်ပြုတ်ပြီးဘဝတစ်ခုထူထောင်ခဲ့ပြီးပြီပဲအခုတခါပေါ့ဝင်းကြီးအတိုင်းဝိုင်းကငင်းကိုကဲ့ရဲ့ဖြစ်တဲ့မှောက်စိုးရိမ်တာလေးတစ်ခုတည်းနဲ့ငင်းရှင်နဲ့အချစ်တွေကိုစီတာပေါင်ခတ်ကိုအတင်းကျပ်ဘဝရောက်အောင်အတင်းချထားတာမျိုးတော့ကိုအမပြီးဝင်ပြီးတော့လည်းဟန်ဆောင်မပြပြနေတယ်ငင်းကိုညီလည်းဟန်ဆောင်မနေပါနဲ့တော့ကွာငင်းရဲ့ဘဝကိုနာမည်နဲ့လိုက်အောင်ငင်းစီအေးစီတွေမှာပြီးငင်းရဲ့ရိုးသားသားနဲ့စူးစားတဲ့လုတ်ကုန်တဲ့မြင့်မြတ်တဲ့ဂုံးဆိုတာမရှိပါဘူးငင်းရဲ့အဲ့ဒီဂုံတွေအားလုံးပြည့်စုံတဲ့ဆူဆူနဲ့ငင်းနဲ့လက်တွဲလိုက်သမ်းပါပတ်ဝန်းကျင်ကိုရေးရေးတတ်သိရှိရှိနဲ့ရေးတဲ့လက်ထဲမှာငင်းရဲ့ငင်းရဲ့ဒီလားဟိုရဆူဆူရဲ့မြစ်တာနဲ့ကျေးဇူးတင်ပြုလိုက်ပါလေမင်းတိတ်ချစ်တဲ့မမောင်မင်းတစ်သက်လုံးကျင်ကျင်နာနာရှူးရှူးရရတယ်စောက်စောက်လိုက်ပါကွာโอเคဒီချောက်ပါမယ်ကဲညီတော်မယ်ကိုတော်မယ်ကိုဦးမြန်မာပြည်ကိုခဏလာတော့ရင်းရဘဝတာယာစုပြီးအင်းကြီးမှုတန်နေပြီးနိုင်ခဲ့တဲ့အတွက်ကိုဦးချိန်နဲ့ပါပြီရင်းဘဝတစ်ခုလုံးတာယာပျော်ရွှင်နိုင်ပါစေကွယ်မမညာမမတို့ညာမမညာရဘုမညာရဘုမကောင်း
သူ့များတယ်妈嘞！对，我不多点的，都得给妈妈耶。